တက်သားတော့ကြီးတွေညီမပြောတော့လည်းဘုသဘောပေါက်ဆယ်လိုက်မယ်ဆယ်လိုက်ပြီးတဲ့အခါမှာချက်ပြုတ်ထားတဲ့အရည်လေးပြန်တယ်အဲအရည်လေးကိုမလေးကောင်းအောင်ကိုကြိုက်တဲ့ရွက်လေးဒီလေးကိုကြိုက်တဲ့ကျမတို့လည်းဒီပဲကြောက်ရှိလို့ပဲကြောက်လေးနည်းနည်းပဲဆိုတော့နည်းနည်းလေးပေါ့နော်တောက်ရှင်နေကောင်းနေတဲ့ထဲဆောင်းထားလိုက်အဲ့ဒီဆိုရင်ဟင်းညိုလေးတစ်ဖက်ရပါတယ်စက်တုပ်လေးနဲ့ဟင်းညိုပူလေးနဲ့ let it bang bang let it bang bang